ဖြစ်ပူလီတုံးနဲ့ချွန်ပူလီတုံးဟယ်လိုဟယ်လိုစဝါဒီကတူခွန်အင်တာနေရှင်နယ်ဒစ်စတုံးတာယုံပြည့်နေပြန်လဲကကြိုးဆိုလိုက်တာကတော့မပြတ်မစဲနဲ့ဆက်ပွဲကောင်းဗျာနော်ဖြစ်ပူလီနဲ့ချွန်ပူလီရဲ့ဒါဘီတွဲဆုံမှုကြီးကတော့ကျွန်တော်တို့ချိန်ချက်ထားပြီးတော့တေချာဆက်ရင်တော့ဒီပွဲတွေဖြစ်လာမှာမဟုတ်ဘူးဗျာနော်ပွဲကတော့ကျွန်တော်တို့အေဗရာမကြည့်လို့ကောင်းမယ်အကြီးတောင်းလက်ဖက်လို့ပါပဲနော်ကျွန်တော်တို့ကျွန်တော်ကြည့်လို့ကောင်းမယ်ဗျာဒီဘက်ကဖြစ်ပူလီတုံးကတော့ကရင်လေးအောင်အောင်တုဒဟိုဘက်ကတော့ကျွန်တော်တို့အသက်ကြီးပေမဲ့မပြတ်စည်းသေးဘူးဆိုတော့ကျွန်တော်ကိုမင်းသားကြီးရဲ့တွဲဖို့တွဲဖက်တွေရဲဖို့ရဲဖက်တွေကတော့ကောင်းကောင်းထက်လင်းလို့ပဲဖြစ်ပါတယ်ဒီနေ့အတွက်ကတော့ကျွန်တော်ဒီပွဲဟာအင်မတန်မှကောင်းမွန်တဲ့ပွဲတစ်ပွဲလို့ကျွန်တော်တို့မြင်မိတယ်ဗျာ။နည်းနည်းကြော်လိုက်ညီလေး။ဟုတ်ကဲ့ခင်ဗျာ။တကယ်လို့လောင်းကြီးတွေပါကျင်နေဆိုလို့ရှိရင်စကိုင်းကလေးနဲ့ဟိုဘက်မှာတော့မင်းသားကြီးရဲ့ကောင်းမွန်တဲ့ဘက်မှာတော့ကင်းရဲ့လေးရဲ့ကဲဒီပွဲကတော့ကောင်းတကကောင်းပါတယ်ဆိုတဲ့ထဲကကျွန်တော်တို့မောင်းတကထောင်းတဲ့ပွဲမျိုးဗျာနော်ကျွန်တော်တို့။လာလာလာတော့ပြီ။ပွဲရတော့เนาะတော်တော်လေးကောင်းနေပြီဗျမောင်းမနာခဲ့ပြီတော်လိုက်သူလောင်းကြီးတွေဖွင့်နေဖို့ဖေးကိုပြပေးတယ်ဩအဲ့လိုလောင်းကြီးကစားခြင်းတော့ကျွန်တော်ဒီစကိုင်းစကိုင်းကောက်ကိုလာခဲ့ပါဟေးမြတ်စွာဘုရားတော်လူရဲ့နေတော့ဟုတ်ဟုတ်ဟုတ်မန္တရပါဟုတ်ဆိုရူရဲ့နေဟာပြရအောင်ဒီစမီးစမီးပါရတော်ဒီမှာဒီစကိုင်းစကိုင်းကောက်ကိုဆက်ကြရတာပါ။ကောင်းကြီးတွေထည့်ကျင်နေဆိုရင်အဲ့ဒီစကိုင်းစကိုင်းကောက်ကိုဆက်ရလာပြီ။အဆွဲချရပြန်။ဒီမှာကျွန်တော်ဒီစကိုင်းစကိုင်းကောက်ကိုပြရပါတော့နော်။ဒီကောက်လေးဒီမှာစပြန်ဆွဲလိုက်။ပြီးပြီဆိုပြီးပြီ။ယာ။တောင်းလိုက်။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့ပြောပါ။ယာ။ဒီရက်ပြတ်သေးတယ်ပြန်ကုန်မှာ။အေးညီ။ခေါင်းချုပ်ပါလား။မအောင်ဘူးလား။ခုံတော့ပိတ်ခေါင်းချုပ်ပိတ်ပါနော်။ခဏလေးတော့ပေါ်စီအဲ့ဟိုဘက်က2ရပါတော့မင်းသားကြီးရဲ့ကောင်းကောင်းရဲ့ဒီဘက်မှာကရင်လေးရဲ့တူတရဲ့အောင်အောင်ရဖြစ်ပါတယ်ကျေလာကျေလာကဲပွဲရတော့တကယ်ကိုကောင်းတကအကောင်းနော်မောင်းတကထောင်းမဲ့ပွဲပြဒီပွဲရတော့ကျွန်တော်တို့ကိုမင်းသားကြီးလည်းကံခွဲမှာပဲနော်ဒီဘက်ကကျွန်တော်တို့တူတာလည်းဘွားတွေအပြန်လန်ကြည့်ရမယ်ဗျဟယ်လိုဘောစီဘောစီဒီပွဲဘေးကြီးယူဖို့လားမှာကောင်းကောင်းထက်လင်းကိုမင်းသားကြီးဒီဘက်တူတာကရင်လေးအဲအောင်းအောင်ဟုတ်ကဲ့ဟုတ်ကဲ့သူကအမှနည်းနည်းတော့ယူမဲ့သူတွေရှိတယ်ယူရင်တော့ဘောကြီးယူမဲ့သူထည့်ပေးဖို့ဟောဟောယူထားလိုက်မယ်နေတော့ဘောကြီးနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဘောကြီးအလီကြီးတလီရဟုတ်ကဲ့မိုင်းရောမှာတတ်တော့တယ်ဟုတ်ကဲ့ကြောင်းရှာပေးမယ်လေနော်ဟုတ်ကဲ့ရှာပေးမယ်နော်ဘောဒီရေကောင်းကောင်းဘက်ကနေပြအလီကြီး1000တလီရပြီနော်1000တလီရပြီ1000ရပြီနော်3ပြေရတယ်ဟုတ်ကဲ့ဆောက်ဆောက်ပြီးတော့ရပါလေအဲဘောဒီရေ1000ရပြီနော်ဘောဒီရေ1000ရပြီနော်ဘောဒီဘောက2000နော်2000တူလေးကဒီမှာဒီဝန်လေးနော်တူတ5လီတယ်ဟုတ်မဟုတ်လားတူတဆိုနေဦးညီလေးနော်မင်းဒီဘက်ဟာနေဦးတူတ၄ဒါများနော်ကောင်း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 ဘာနေ2000ရပြီနော်ကောင်းကောင်း2000ခုတော့ပြောတူတ2000ရပြီတူတ2000โอ้ยเนี่ยครับตุ๊ดาเนี่ยบอสิคณะส่งไปเนาะฮัลโหลมิงลาบาชิโกจีตองแก้มิงลาบายาบอสิหอกแก้บอสิหอกแก้หอกแก้นิ้วมาเนเน่กว่าแล้วอลีอ่ะเน่บอสิมา2000แน่แท้อ่ะมะล่ะเล่าเนี่ยแท้อ่ะโอเคเจี๊ยบแท้เลยมะเนาะဟုတ်ကဲ့ဟုတ်ကဲ့ကဲကိုရန်ကုန်နောက်ထပ်ကြီးတွေရှိပါသေးတယ်နော်ဘောဒီမာကတော့အတန်ဖိုင်မဲ့ပို့ထားလိုက်ပါတဲ့
်ဗောဒီမာ1000ရပြီဆိုတော့ဒီကောင်လေးကိုပေးလိုက်မယ်ဗောဒီမာတို့ဖန်မယ်သူ2000 2000နဲ့တင်ပေးလိုက်မယ်နော်ဗောဒီညပေးလိုက်ခုနတန်းနဲ့ဆိုင်တယ်လက်ကောင်းလာတော့ဟယ်လိုဒုတာနေုံကြီးဒုတာနေများနေတယ်အဲ့ဆိုတော့ခဏလေးစောင့်နော်ကဲကြီးတယ်တော့ကျွန်တော်တို့တူတာတို့ကိုရန်ကုန်ဘက်ကပဲကြီးတယ်များနေပါတယ်เนาะကျွန်တော်တို့မပါဘူးလို့ခုံထိုးပိတ်ကောင်းချိုးပိတ်ပဲပါเนาะပွဲရတော့ဟဲ့အမေငါ့ကိုလက်မထောင်းလို့ဒီမှာလေးကရေကနေဟေးဟုတ်ကဲ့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 ဝယ်ရတော့တကယ်ကိုကြည့်လို့ကောင်းပြီဗျာနော်အေးညီလေးပြောပါဟုတ်ကဲ့ညီလေးဟုတ်ကဲ့ညီလေးရပြီနော်ကောင်းကောင်းရေဒီဘက်ကောင်းကောင်းပဲနေတထောင်ရပြီညီလေးရေရတာတိုင်းတိုင်းကယူလို့ပြောခင်โอเคแล้วปวยอ่ะจะสั่งเลยตุ๊ตาบักก็นี่ตะถองยะเลยเนาะโอเคปวยกองชื่ออ่ะตุ๊ตาดิมาละครับครับปวยน้องโกนน่ะมาตุ๊ตาส่วนน้องไม่มาได้อูยามิลองจี้ดิป่วนจินเลยเออบอดี้เอ๋ยเบยอยู่เลยครับแกมันก็รอ1ลับอ่ะเนาะจรเราအာကြီးရပစူကြီးလည်းပတ်သက်မှာပါတာကြီးဝိုးအေးကောင်းပါတယ်ဒီဟိုပြအမှတ်နှစ်မှတ်တက်သွားနော်သူ့ဝင်ယူပေးမယ်အဲ့မှတ်ကတော့သူ့လောက်ပါနော်ပတ်သက်ပါဘာအေးထပ်ပေါင်းပြန်ပြီဗျာသူတစပင်းနေနေပြီနော်ကျွန်တော်တို့ကဲအမှတ်ကတော့ကွာသွားတာဖြစ်တဲ့အတွက်ကောင်းပါလေဟုတ်တယ်ဗောဒီဟုတ်တယ်ဟုတ်တယ်ကဲကိုမင်းသားစာပေကိုကြည့်ရမယ်ဗျအဲပိုက်တိုးသွားခဲ့တယ်နော်မတ်3လက်ပါကဲ3လက်ဆိုတော့ကျွန်တော်တို့ကြေးရတော့ထပ်ယူလို့စောလို့ရမယ်18လက်3လက်ကိုကျွန်တော်တို့ကိုရံကုန်ဘက်က18ပေးထားပါတယ်တဲ့။ဟဲ့။ကဲဖိုးလက်ပါ။ဟာ။ဆက်ခွန်ပေးတဲ့ကို။ဆက်ခွန်ပါတယ်ဗျဖိပူလီ30ခွန်တော့ပေါက်သွားပြီနော်။ဖိပူလီ30ခွန်။ဟဲ့လောတော့ဖိတောင်းမင်းသားကြီးပွဲပြီးရင်ကလည်းတဲလိုက်။ဖိုး။ကဲအမှတ်ကတော့ဆက်ထိုးရမယ်လက်ဖိုးပါနော်။နေတယ်လေကြည့်ပေးပါရောနေတယ်ကြည့်ပါပါနေတယ်ကြည့်ဆိုင်ပါကိုကြီးလက်သက်ပြီးရင်လေးကောင်းပါတယ်သူတာဝင်ရတော့ဒီနေ့30ခွန်နဲ့ဗျကိုရံကုန်30ခွန်နဲ့ဗျနော်ချေကိုဖြုတ်ချထားပြီကောင်းကောင်းမာနေထားပြီကိုမင်းသားကြီးကံခွဲတဲ့ဝေးသွားခဲ့တယ်နော်ဖိုင်လက်ပါအမကတော့ကျွန်တော်တို့ဝဇက်ဖြတ်မယ်စေယုံတရင်အားပေးနေပါတယ်ဟာစိတ်မကောင်းနေတာတခင်ပါပဲနော်စေယုံတရင်အားပေးနေပါတယ်ဆိုတော့စိတ်မကောင်းပါတော့ဒီယူဆိုင်ပါလက်ဖိုက်ပါအမကတော့နော်ကျွန်တော်တို့တူတာသူကိုယ်တိုင်သုံးလုံးဆင့်ကင်လာပြီးနင်းနေကောင်းပါရဲ့ဖိုက်လက်ပါဖိုက်တနက်ဖနက်ဟိုပြောလို့ပဲကျွန်တော်တို့အမတ်ကလည်းတနက်ကြည်စံလို့ပဲထိုးတက်သွားလိုက်တယ်နော်မြန်မှမြန်အားပါဦးညီမ
မြတ်တာဟုတ်ကဲ့ပါဟယ်လိုဟယ်လိုစဝါဒီကတ်ဒုခွန်နဲ့ဟုတ်ကဲ့ပါကိုသစ္စာကြီးမင်္ဂလာပါနော်ကဲကိုမင်းသားစပစ်တလုံးပေါက်သွားတာဖြစ်တဲ့တော့15ပါအမှတ်လေးတွေကျွန်တော်တို့တကယ်လို့လိုက်လာရင်တော့ဘေးကြီးလေးတွေထက်ကြီးကောင်းပြီအောင်လေးမင်္ဂလာပါနော်ဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်ကဲ့ခင်ဗျကိုမင်းသားကြီးဖန်ပါကောင်းကောင်းနဲ့ဝဏ္ဏတူတာနဲ့ခရင်လေးဟုတ်ကဲ့ပါရင်းလေးမာနေလိုက်ပြီတူတာအဲဝေးသွားခဲ့တာဖြစ်တဲ့တော့25ပါအမကတော့နော်25ပါနော်25ကို18ပါနေပြန်နော်ကိုအောင်မနေခဲ့ပြီသူတကောင်းလိုက်တာဗျာနော်ကစားခွက်ကတော့တော်တော်လေးဆော့လာခဲ့ပြီဗျာကရင်လေးကအယမ်းဝရတယ်နော်ဟုတ်တယ်ဗျာဒါကတော့သူ့ရဲ့မိချာဗျာနော်မလေးရှားကလာကစားခြင်းတာဟုတ်ကဲ့ပါဗျာအလိုဘောစီမင်္ဂလာပါဆယ်ခွန်မပေးတော့ဘူးဗျဆယ်ခွန်ပေးသေးလားတဲ့ဘောစီပေးရလားမဘောစီပေးတယ်တဲ့ဘောစီဘယ်လောက်ယူဘောစီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နန္ဒီဟုတ်တယ်ခင်ဗျာဒီကနေ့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 ပြောလို့ယူမယ်ကျွန်တော်ကဆုံးပြီကျွန်တော်ပြလိုက်နော်ဟုတ်ကဲ့လောင်ကြီးတွေထည့်ကြည့်လေကျွန်တော်ခုနပြတယ်စကိုင်းပေးပြီးခိုင်းသွားပေးပါနော်အဲဘောစီ30ခွန်နဲ့ဘောစီကအောက်ကြီးနဲ့ကိုမင်းသားကြီးတို့က2000ရပြီနော်ဘောဒီ30ခွန်ပေးပြီးတော့2000ရပြီเนาะဘောဒီမာရင်ဟာပြီသူတာကောင်းနေဟာရဲဆက်လိုက်တာအသက်ချင်းကြီးတွေเนาะနောက်တော့30ခွန်နေရှိပါသေးတယ်တဲ့เนาะကျွန်တော်တို့ပို့လိုက်ပြီဘောဒီသူတာရှေ့ကိုဖြုတ်ချတယ်ပိုက်မကြော်ခဲ့ဘူးဗျာเนาะမဟုတ်ဆောနာနဲ့လီတော့ကလည်းသူ short ပေးပြီးပါတယ်ဆောနာလည်းပဲနေတော့လည်းဟာကောင်းပါနဲ့ကိုမင်းသားကြီးဘုကေဝမ်းဝမ်းခတ်ချင်နေတယ်မလုပ်ပါနဲ့တော့အမတင်ထားပြီတူတာကဲမစစ်သရီပါဗျာနော်မမီပကင်းနိုကြီးသေးမှားထားပြီဒါမနောက်ပါနဲ့အဖော်မဲ့ငှက်ငယ်နော်ဖြစ်ရမှာဟုတ်ကဲ့ပါနော်ချစ်တယ်တဲ့အကောင့်နံပါတ်မိုက်တယ်ဗျာနော်ကိုမင်းသားကြီးသူကိုတိုင်းတန်းဘဝတင်ထားပြီးတော့လိုက်ထီတယ် 73 ပါမထီနိုင်ခဲ့ဘူးဗျာနော်ဆယ်ခွန်ပါတယ်နော်ကျွန်တော်တို့ကိုရံကုန်ကလပ်ဆယ်ခွန်ပေးထားပါတယ်ဗျာနော်ကုညာကတော့တူတပါပဲဟုတ်ကဲ့ပါဗျာကိုစလစ်ရည်တော့မပါပါနဲ့နော်ကူညာတုတ္တပါပဲတော့ပဲရေးပြီးပါတော့နောက်ကကိုစလိရေဆိုတာကြီးမထည့်ပါနဲ့ဟာကရင်လေးဟောပြဟောပြဟောပြโอ้ကရင်လေးရက်ဆက်တဲ့ပြက်ကရင်ဗျာဒီလုံးမလုံးသိဘူးကရင်လေးနော်ဟုတ်ကဲ့ပြောပါညီလေးအမတ်ရရန်ခွာနေတဲ့တော့အာ5ရောက်ပြီလားတဲ့မရောက်သေးပါဘူးမင်းချစ်အောင်ရေတုတ္တတို့ဘကတာလုံးပါတယ်ဗျာတဲ့ဟုတ်ကဲ့ပါဒါတော့တစ်ဖက်နဲ့တစ်ဖက်ကြိုက်နေတဲ့လို့ဆက်တဲ့ပွဲလေးပါဗျာနော်ဟုတ်ပါကင်စကားပြောကောင်းတယ်ဟုတ်ကဲ့ပါဗျာကရင်လေးဆောက်ယူတယ်ဘယ်ကယူအောင်မလုပ်ပါနဲ့နော်ကရင်လေးလည်းအကောင်းဆုံးသူဖန်တီးပြီးတော့သူလှုပ်လိုက်တာဗျာနော်ကောင်းကောင်းမိသွားပြီမနေထားပြီကိုမင်းသားကြီးကန်တဲ့ကောင်းပါနဲ့ဝေးရတော့နည်းနည်းလေးကျမ်းမယ်လွမ်းမယ်ဗျာ47မှာ50ခုပြင်းတော့မှ30ခုရှိသေးတယ်ဗျာနော်ကျွန်တော်သုံးဘက်ကယူချင်ပါတယ်ကိုပကင်းနဲ့မနောက်ပါနဲ့လို့အကုန်လုံးကသုံးနေပဲဟာကြီးကိုကရင်လေးမတင်ထားပြီထက်လင်းဗရောမီသွားပြီအော်ကိုအောင်ကောင်းပါတယ်ဗျာကဲထက်လင်းကတော့တလုံးလုံးကိုချော်ပြီးတော့ကန်လိုက်တာဖြစ်တဲ့အတွက်ကိုအောင်တို့ဘက်ကစားပြီးရထားတယ်ဗျာနော်74ပါအမတ်တမဲရလက်ကိုတော့ဆုံးရှုံးသွားပြီဗျထက်လင်းကတော့ရှိပါတယ်เนาะကောင်းတယ်ကောင်းတယ်ကောင်းတယ်အပြောတွေကောင်းလို့ဒီလိုက်မှာပဲကြည်တာတဲ့ကျေးဇူးပါညီလေးရေးအပြောကောင်းပြီမဲ့တော့ပြောင်းပြီသကောမရောင်းရတာတမဲပဲเนาะသူ့လိုအားပေးရတဲ့ကျေးဇူးများပါတယ်ကျေးဇူးတက်ကြည့်ကိုကျွန်တော်ကိုနောက်လဲအားပေးပါဦးလို့အေးအမတ်တွေကွာတယ်ညီပြောပါအေးပြောညီ74အောက်ကြီး30ခွန်ရှိတယ်ကညီတလီလားနှစ်လီလားအေးအင်းယူမှာနော်တလီတစ်ထောင်နဲ့ပဲ
်ကိုမင်းသားကြီးဘက်ကနေအောက်ကြီးနဲ့တစ်ဆယ်ခွန်ရပြီးတော့တစ်ခေါင်ရပြီးညီလေးနော်တစ်ဆယ်6နဲ့ရမလားတစ်ဆယ်6တော့မပြီးသေးပါဘူးနော်အမကတော့ဖိုးဆဲပေးမှာဗျာနော်16 ပန္နီ 16 အလီကြီးဆိုပေးတယ်တဲ့ဗျာနော်1000လောက်ဆိုရင်ပေးပါမယ်တဲ့ကိုရံကောင်နော်ဟုတ်တယ်10ခုပေးပြီညီလေးအပေါ်ကြီးနဲ့ကိုရံကောင်ကနေပြီးတော့1000ရပြီနော်အဲ့ချိန်မယ်အဲ့ချိန်မယ်ကဲမက7ဖိုးပါဗျာနော် 1K တောင်ကိုပကင်ရေးတယ်ဟုတ်ပါဗျာကျေးဇူးတင်ပါတယ်နော်ဝင်ရောက်ကြည့်ရှုတဲ့ 1.1K ကျေးဇူးများတယ်ဟာကိုအောင်ဆယ်သွားပြန်ပြီတူတာအဝင်လေးပဲဖြစ်သွားခဲ့ပြီထက်လင်းမနေနိုင်နဲ့ကိုမင်းသားကြီးကန်ခွဲပြီကောင်းပါနဲ့ဖိုးဆဲပေးမှာမင်းသားကြီးနေမှာဝင်တော့ဖြစ်ရမယ်မင်းသားကြီးယူပေးတဲ့အာဘယ်သူမှမသိပဲနဲ့ရမ်းဆန်ယူမယ်လို့ဟုတ်တယ်အေးအေးညီလေးစလစ်လေးပြောလာမယ်နော်ဘယ်ကြီးလေးကောင်းနေပဲဖြတ်ထုတ်တာပြီမနေနိုင်ကောင်းကောင်းကိုမင်းသားကြီးဘတ်တယ်ဗျာကောင်းပါနဲ့ကဲဒိုင်းမောပါနော် 5-7 မှာရှယ်ပေးထားတယ်တဲ့ချစ်အဲမစ်ချအောင်ရေကျေးဇူးပါညီလေးနော်ကိုပကင်ကြီးရှိသေးဟာမနောက်ပါနဲ့စိုးမိုးအောင်ရေကြည်ကောင်းပြီဟေးတဲ့ပွဲရတော့တကယ်ပါနော်အကျိတ်အနေအဟုတ်တွေ့နော်တကယ်မိုက်နေတဲ့ပွဲပါ38ပါလို့အမကနှစ်မှတ်ပဲကွာတော့မဟုတ်လို့38ပါတယ်ဗျာနော်လိုင်းလွင့်ကိုကျေးဇူးပါလေဟုတ်ကဲ့ပါ30ပါပါအလိုကိုကြီးဟုတ်ကဲ့ကိုကြီးဝဝအမေဟုတ်ကဲ့ကိုကြီးဟုတ်ကဲ့ဟိုးဆယ်ခွန်ရသေးလားတလီပဲတစ်ထောင်နဲ့ပဲအေးဆယ်ခွန်မယ်နော်ဟုတ်ကိုကြီးရပြီနော်ကိုမင်းသားကကဲကိုမင်းသားကြီးဘက်ကနေအောက်ကြီးနဲ့ဆယ်ခွန်တစ်ထောင်ရပြီနော်မိသွားပြီမာနေနာနဲ့သူ့တာဘတ်သွားခဲ့ပြီကောင်းပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။အဲ39နဲ့ညီလေးရေဟိုမှာကိုရံကောင်ကနေထပ်တိုးတစ်ပါးရပြီနော်။ဟုတ်ကဲ့ပါညီ။ရပါတယ်ညီအမတ်ကွာနေတယ်နော်။โฮ8บาอำมาก็ 1.1k มิงลาบาเปียโหทาบีตุตะก้องมาเรตุตะเยตยุติยาเนพวาเรียละตะเกโกเตตละปะเรเปียเนาะแกจรเราตะเซคนมาเรเปียเนาะสลิตุมีเนอุเมเรโกบเกนเนโอเคบาเมจิตออนเยเจซุบาบอลมัยไอ้ต้งเนมฉาบูละเรอ๋อ16บาเรเปียเนาะ16ชื่อเลยเนเปียก้องก้องมาเดินไลบีโกเมนไทกันควဲเรก้องมาเดမင်းသားကြီးလိုချင်တယ်တဲ့မင်းသားကြီးအမှတ်နှိပ်နေပါတယ်နော်ကျွန်တော်တို့ဖိုးအိတ်ပါဗျာနော်ဝိုက်ကာထလင်းဒီညကြောင်ပြောက်နေတယ်ဟုတ်ကဲ့ပါဟုတ်ပါတယ်နော်ဝိုက်ကာထလင်းတော့ဒီညကြောင်ပြောက်နေတယ်ဗျာကိုပကင်လိုက်ကကြည့်ရတာအစဉ်ပြေတယ်တဲ့အမြဲအားပေးပါတယ်ဟုတ်ကဲ့ပါကျော်စောသွန်ရေးကဲစာပေပေါက်သွားခဲ့ပြီဖိုင်အိတ်ပါကဲဖိုင်စစ်အိတ်လားဟုတ်လားဖိုင်အိတ်ဖိုင်ပါဖိုင်အိတ်ဟုတ်မှာကဲအိတ်ဖိုက်ပါကိုရံကုံဇနီးကအိတ်စစ်လားအိတ်စစ်ပါဗျာနော်အင်းကိုရံကုံရဲ့ဇနီးကမော်ဒယ်လားတဲ့အလင်းပြပေးပါဟုတ်ကဲ့နောက်ဆိုရင်ကျွန်တော်တို့မော်ဒယ်လောက်တော့မှာဟုတ်တယ်နော်ဘောကြီးမအဲနောက်ဆိုရင်ဒီမှာနော်ဒါသဘင်လေးနည်းနည်းရှိလာနဲ့ဒါလုတ်ပြီးတော့မှာနော်မော်ဒယ်တွေပါရိုက်တော့မှာပါနော်ကျွန်တော်ကြောညာတွေပါငါးချင်တဲ့ညီကိုတွေဆက်သွယ်လို့ရတယ်နော်ချင်းဝိုင်းဝင်မှာကလူတွေပါတိုက်ရိုက်မှာလားအဲချင်းဝိုင်းထဲပါပါဝင်ပြီးတော့ကလူတွေပါတိုက်ရိုက်တော့ပါတယ်เนาะကိုရံကုံရဲ့မိန်းမတော့เนาะဒါဘောစီမပဲဖြစ်ပါတယ်ကဲကောင်းပါတယ်ကိုပကင်ရေးတဲ့ဟုတ်ကဲ့မင်္ဂလာပါဗျာလိုက်ထင်းပါပြီးပကင်နဲ့တောင်ကိုဆရာလေးကြိုက်ဆုံးပေးတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်เนาะစာမကြည့်ဘူးကိုကြီးတဲ့အဲကြည့်ပေးမယ်သိန်းစော်ရေးညီလေးရေးကြည့်ပေးပါမယ်သိန်းစော်ရေးကောင်းကောင်းမိသွားပြီเนาะมาเดินทางนี่เป้ไปดูตัวแกพี่เปียเนาะโอเคป่ะญีโกยเหม็ดกว่านี่เลยเนาะ
ကဲမနော်ရပို့လာတယ်ဟုတ်အော်ဘာမသိဘူးခင်ဗျာကဲနှစ်ယောက်ချားမှာစာပေပေါက်သွားတာဖြစ်တဲ့အတွက်nice စပါ nice စပါเนาะပေါင်းနာပါတယ်เนาะဒီပိန်းနဲ့တပြန့်ရွေးတော့မှာเนาะ nice စပါဟုတ်တယ် nice စပါเนาะ nice စ9မှာရေ nice စဖြစ်နေတယ်เนาะကောင်းကောင်းမာတင်လိုက်ပြီကိုမင်းသားကြီးကန်ခွဲပြီကောင်းပါတယ်စ9မှာဟောစစ်တန်းမှာတဲ့စစ်လက်ပါတယ်ဗျာเนาะစစ်တန်းမှာအမှတ်ကရမ်းကွာနေတယ်ခဲ့ဗျာเนาะကျွန်တော်စစ်တန်းမှာဝနဘွယ်ရှိလားဝနဘွယ်မရှိသေးပါဘူးเนาะထလင်းကသူတန်တဲ့နေရာမှာမဟုတ်ဘူးเนาะဟုတ်တယ်ဗျာသိပါပြီဖြီးပေးပါတဲ့ဟုတ်ကဲ့ကိုပုံထွန်းရေးကိုကြီးဘာရေးလဲဖြီးပေးမယ်เนาะကဲတန်းစစ်ပါကာခုလိုမဟုတ်လေပါပါမရှိကိုပကင်းရဲ့ပြိဿပါဝမ်းဝမ်းဆော့ချင်ပါတယ်တဲ့တောင်ခဲကြီးမနောက်ပါနဲ့ညီလေးတောင်ခဲကြီးသတိရနေတယ်နော်တောင်ခဲကြီးအလဲတဲကြီး2200ပါဗျကိုပကင်းမိန်ကလေးမှန်နေတာဖတ်တယ်နော်မဟုတ်ပါဘူးကလာရဲ့နော်တွေ့ရမှဖတ်ပြရတာပါအင်းဒီလောက်မဟုတ်ဘူးမတက်ရနေကိုပိုတို့ရေပြန်မှတ်ပေးပါကိုပိုတို့ရေညီမတခြားဖုန်းတစ်လုံးနဲ့ထပ်ဖတ်ပေးနေတယ်နော်ဦးစားမလွင်ဘူးလားဟူစားလိုက်ကကျွန်တော်တို့ဘန်းခံထိပါတယ်ဗျမဲတမတ်တက်ပြမာတင်ဘီကောင်းပါတယ်ကိုမင်းသားကြီးဆေးပင်တန်းပါအမကတော့နော်ဆော့ပေးပါလားတဲ့မနောင်နဲ့တို့ထောင်ခဲ့ရေဘလောမိထားရင်ကောင်းပါတဲ့ဟာတဲ့ဟုတ်ကဲ့ပါဗျကဲအမကတော့ဆေးပင်တန်းပါနော်ကျွန်တော်ရဲထောင်ကြီးလေးမင်္ဂလာပါရွှေပြည်သားဘယ်လေးပွဲရှိလားမရှိပါဘူးဗျကိုမင်းသားကြီးပုတ်ထားတဲ့ကိုအောင်မတင်လိုက်ပြီကောင်းပါတယ်နော်တန်းဆေးပန်းပါဗျအဲ့တော့၃ဘက်ပဲကွာပါတယ်စစ်တန်းမှာချစ်တန်းကားမယ်ဟုတ်ပါတယ်ဗျာနော်တန်းဆေးဘင်းမှာကိုဘိုးကိုဘိုးထုံးပါရေးလေတောင်ချိုးပေါင်ချိုးခွာမာလာညီလေးတဲ့အဲအဲ့ဒါကျွန်တော်မမေးရသေးဘူးကိုကြီးဒီပွဲတော့ခွာပါလားနော်ဒီပွဲတောင်ချိုးပေါင်ချိုးပါလားတဲ့ပါပါတယ်ပါပါတယ်တောင်ချိုးပေါင်ချိုးလည်းရှုံးတော့ဟုတ်လားတောင်ချိုးပေါင်ချိုးရှုံးပါနဲ့ဗျာကိုဘိုးထုံးရေနော်တဖာကိုလုံးကိုအားနာလို့ပါတဲ့အစွမ်းသားပွဲရတော့နော်ကျွန်တော်တို့ကျောင်းသားဓုပွဲပါဖြစ်လေတယ်ကျောင်းသားဓုပွဲနိုင်ပါလေဗျမင်္ဂလာပါဗျကိုပကင်းနဲ့အေးညီလေးဘွားဖွချစ်မင်္ဂလာပါနော်မင်းသားကြီးခဏခဏပြုတ်ကြတာတူတယူယူတီတီလေးတော့ဆော့ပါတဲ့ဩဟုတ်ကဲ့ပါဗျနော်ပြည်ပြည်သားဘယ်လေးပွဲမရှိပါဘူးဗျနော်တူတညီလေးရေဘလောမတက်ပါနဲ့ဟုတ်ပါဗျာဒီစားပေးခဲကိုမင်းသားစားပေးပေါက်သွားပြီဗျာနော်အိတ်တန်းပါနော်ဘာမဆိုဖြစ်သွားနိုင်ပါလေဗျာနော်အိတ်တန်းပါအဲ့လိုပြောလို့မရဘူးဗျာဆော့ထားတဲ့ကြီးရဲ့လေဘေးကြီးရောအလေတဲ့ကြီးရောအရန်များတဲ့အတွက်အနိုင်အဖိုက်ဖြစ်တဲ့အတွက်ကတော့တူတတို့ကတော့ဒါဘလောကတော့သူတို့တက်မှာပဲဗျာနော်အဲ့လိုမျိုးမတက်နဲ့တို့ဘာတို့ကတော့မရဘူးပေါ့ညီကိုတို့ရေနော်ဒါတော့အာကစားလေအာကစားဒါပေမဲ့ကြီးတဲ့ပါလေဆိုတော့လေဘာဒီဘယ်နဲ့ဘလို့អော်နေရတော့လို့မနေနာပြီကိုအောင်ခရိုကံပြီဗျកောင်းလိုက်တာเนาะကျိုးစိုးရဲ့ရေဘူးလေးတစ်ခုတော့မင်းစမ်းမကျိုးစိုးရေစာလိုက်တယ်ညောင်မကြီးတစ်ချက်တော့គូនីបောင်းឆឆတယ်ဟုတ်ပါတယ်ဗျเนาะមិនသားကြီးကအကြပိုင်းရောင်းနေပါပြီတဲ့ဟုတ်ပါတယ်ဗျเนาะအသက်ရွယ်တဲ့စကားပြောပါတယ်เนาะထလင်းចောင်ပြောင်းနေတယ်တဲ့មិនသားကြီးနိုင်ပါပါဟုတ်ကဲ့ပွဲရပြီးအောင်ជីရမယ်ဗျកောင်းកောင်းမနေနာပြီကိုមិនသားကြီးកံខွဲတယ်កောင်းပါတယ်ဗျខွဲកံသွားတာเนาะကဲဒုဒ30ခွန်ရှိပါသေးတယ်เนาะအိတ်တန်းတော်မှာအမတ်တူယူပေးတယ်ဟုတ်ကဲ့ကိုနိုင်လေးရေမှတ်တွင်ယူပေးမယ်เนาะဘကင်းရေရှယ်ထားတယ်เนาะဟုတ်ကဲ့ကိုလက်ဗဒာရေမင်္ဂလာပါကိုတီကဲ9တန်းမှာเนาะညီမတို့အရင်နေ့တည်းမပြန်လာလားဒီနေ့မှပြန်လာလားပြန်လာညာ3နိုင်လုံးပါဩနံပါတ်ဘောက်ကွာတယ်ဟုတ်တယ်ဗျနော်မင်းသားကြီးပွဲကြည့်ရကဲဝေးသွားပြန်ပြီဗျအမှတ်တူသွားပြန်နော်အလို့ပြောတာမရှိတော့လေညီအမှတ်တူသွားပြီလေအမှတ်တူသွားပြီကတဲ့ပဲလေဟုတ်လေပဲပဲအမှတ်တူအမှတ်တူရတာပဲတာပဲအလီမာလာကြီးလေဟုတ်ကဲ့ပြောပါကိုကြီးဟုတ်ကဲ့ဟုတ်ကဲ့
င်းသားကြီးတစ်ထောင်မင်းသားကြီးတစ်ထောင်ရပါပြီနော်မင်းသားကြီးတစ်ထောင်ရပြီနော်ညီလေးဘယ်ရယူမလဲညီမင်းသားကြီးတစ်ထောင်ရပါပြီနော်ခဏလေးခဏလေးမင်းသားကြီးတထောင်ရပါပြီကိုကြီးမင်းသားကြီးတထောင်ရပါပြီနော်ဒေါက်တာဆလာအတန်ဖိုင်ပို့လေညီလေးငါလည်းမဟုတ်ဘူးတိုင်းတိုင်းမဟုတ်ဘူးတကောင်ပေးမဲ့ကျွန်တော်ဒီတော့ကနေထောင်ရပြီနော်ဆက်ပါကိုကြီးငါဘော်ဒီမားကြီးကိုခွဲထည့်ပြီးမင်းညီမမယူတိတယ်လေကိုရင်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 โอเคกูมีပြောပါမိမောတလီပဲပို့ထားလိုက်တလီပဲပို့ထားလိုက်အဲပြောပါညီအမတ်တန်းတန်းအောင်ဟလာဒီဘက်က1ဟိုဘက်လာဟော1လက်တော့ဖြစ်ပါညီကိုမင်းသားကြီးတော့1ဖြစ်ပါဖာဇလောက်ဒုတာတော့ယူมาတယ်ညီကဘယ်ရယူဖို့မင်းသားကြီးဘက်ယူဖို့လားဘယ်နဲ့လေးလဲနောက်တော့ဘောဒီမှာယူဟုတ်ပြီမယူ2000ရပြီရပြီ2000ရပြီညီအလိုချစ်ကိုကြီးပြောပါဟုတ်ကဲ့ရပြီရပြီကိုကြီးဒီကနှစ်လီကိုဘုံတော့ရေဥမာကိုမင်းသားကြီးဘာနေ2000ရပြီနော်နောက်တစ်ယောက်ပဲရောက်ပါတယ်အဲညီလေးမင်းသားကြီးကိုမင်းသားကြီးဘာနေ2000ရပြီနော်ခဏလေးခဏလေးညီကြီးလာကိုမင်းသားကြီးဘာရှင်နေလားဘောဒီမကြီးထတ်တူ4000ရပြီနော်ထတ်တူ4000ခဏလေးမင်းဟာပြန်လုပ်ပေးမယ်ဒီမှာယူမဲ့လူတွေရှိသေးတယ်အမဟောတော့တယ်လို့ပြောပြီးမှာဟုတ်ကဲ့ပြောပါဟုတ်ကဲ့ကိုကြီးပြောပါလေရပြီရပြီရပြီကျွေးတာပိုင်ပို့ပြီနော်မင်းသားကြီးပဲတထောင်ရပြီနော်ခွေရှိသေးလားရှိသေးလားမင်းသားကြီးပဲတထောင်ရပြီနော်ဟုတ်ထက်ထည့်ပေးနေတယ်ဗောဒီမားရောဘောမထိုင်တာမမဟုတ်တာဘုံမကထောင်ဟေးဒါလေးပြောဟုတ်တယ်မတ်တာဝိုင်ကိုမင်းသားကြီးတမတ်ဆက်တမတ်ကိုရံကုန်ဆယ်မတ်โอเคရတယ်ရတယ်ရပြီရပြီမင်းဘယ်ရလဲမင်းဘယ်ရလဲโอเคโอเคเอ้ยကိုမင်းသားကြီးပဲ5000ရပြီမင်းကိုထည့်ပေးမင်းကိုခဏလေးအဲ့ဒါဘောမင်းသားကြီးပဲနောက်တစ်ထောင်ရပြီတစ်ထောင်ဟဲ့လည်းပဲချက်ပါတော့မတန်းနိုင်ဖြစ်မင်းကဘောဒီမထက်တူ5000ရပြီနော်ဘောဒီမဟုတ်ပါဘူးဟုတ်ပါတယ်မလဲလို့ဆင်းညောတော့နေပါဘူးဘောဒီလည်းကျော်သွားတယ်ကျွန်တော်လည်းပို့ရပါရဲ့ဘယ်လိုရေမလို့ရတယ်အဲတူတာဘက်ကနေ2000ရပြီနော်ဘယ်တော့မှမပြန်ရဘူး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 ကိုမင်းသားကြီးပဲတစ်ထောင်ရပြီနော်။ကျေးဇူးရှင်ကိုကြီးရဲ့ရက်ဆက်အလိုပြောပါ
Okay, okay. Kumin naik di tangga, mana ni? เฮ้ยอยู่บ่ล่ะนี่รู้ว่าได้ขอมาได้ว่าได้เลยเบ้ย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 เลยเบ้
ကိုကြည့်တာနောက်ကြပါတော့เนาะညီနော်ဝေးသွားခဲ့ပြီဗျာเนาะအဲ့လိုမမျောအောင်လေဘယ်လိုယူမဲ့ဆိုညီလေးအမတ်ကတော့ကွာတယ်ဒီကလေဒလီယူမဲ့လို့ရှိတယ်ညောင်းပါဘီပေါ့ပါဘီဟိုးထားပြန်ပြီမာတင်လိုက်ပြီဟေးဟေးဘောခန့်ကြီးပြန်ပြီလားဟေးဘွိုက်ကတလင်းရဲ့ဘလုံးနဲ့တက်ကြီးသွားခဲ့တယ်ဗျာ ဟုတ်လက်ဖြစ်သွားပြီဗျာเนาะကျွန်တော်တို့မထင်မှတ်တာတွေเนาะကျွန်တော်တို့ဖြစ်ကုန်ပြီဒီရေဟုတ်လက်ဖြစ်သွားရင်မယူနေတော့เนาะညီလေးเนาะမယူနေတော့ဟုတ်ကဲ့ဟုတ်ကဲ့ညီမဘောနောက်ဘောဒီလိုပဲလို့ရောက်လာတော့မယ်ဝဒီကအောင်ပါနေသူတာကတ်ကိုပိုင်ပိုင်နိုင်နိုင်လွှဲထွက်သွားခဲ့တယ်ဗျာဒီလုံးနေဆိုတကယ်ခက်ခဲနဲ့နဲ့တဲ့အလုံးတွေဗျာအဲ့ဒီလုံးတွေကเนาะ white card tellin ဟုတ် ပါ တယ် ဗျာ ကဲ သူ တာ ချုပ် တလုံး ပေါက် လာ ဖြစ် တယ် ဗော one ဟုတ် ပါ เนาะ အမှတ် ကတော့ one ဟုတ် ပါ ဗျာ ရန် လုံး လို့ မ ရ တဲ့ one ဟုတ် ပါ တလင် က သူ တာ ကို ဝင် နိုင် ဟုတ် ကဲ့ ပါ ဗျာ เนาะ ရှုံ လို့ မ ရ တဲ့ fighter တဲ့ သူ တာ ထိ ဆုံး တာ ပါ အဲ့လို လည်း မ ဟုတ် ပါ ဘူး เนาะ ကုမာပဲ မိ တော် တယ် ဟုတ် ပါ ဗျာ เนาะ ရှိန် လေး ထလင်း ဟူးစား တယ် ထလင်း ဟူးစား ဘယ်လို ထလင်း ဟူးစား အချိန် တိုင် ဟူးစား ပါ ပဲ တဲ့ ဟုတ် ကဲ့ ဟူးစား ကြီး တော့ မခတ် ပါ ဘူး နော် ဖိကုံမီ ညိကုံမီ တာ နဲနဲ နော်နော် ထိ တာ မဟုတ် ပါ ဘူး ဗျာ နော် ကောင်း မာတင် လိုက် ပြီ ကိုမင်း သား ကြီး ကန် ခွဲ တယ် ကဲ ကိုမင်း သား ကြီး ကန် ချက် တယ် သူ သူ တာ ရဲ့ ဘလော့ စင်မှန် ခဲ့ တယ် ဗျာ နော် international disrong ta yo pe ka ni a pe ni ba de jesus ba ni le no ai da chang pyo da de ko yan gung yi hote de pya ko yan gung no da sa da mi ne tai ba no ko yan gung ni mho pya bodhi ma yo ba no sa da tong pak ka a to chai ni da de to so ni bi lo tong yauk de ba khat ne a tong yauk a to chai de lou na ke tu da ro ba na ne ne bat da da phi de do wa ho ba one home မှာ ရန် လို့ မ ရ တော့ ဘူး ဗျာ เนาะ အရှုံး တိုင်း ကတော့ ပြိတ္တတွေ နဲ့ ကျွန်တော်တို့ ပါ ဘုံ ကင် ထား တဲ့ အတိုင်း ပါ ပဲ
ชูนายรอบ้งไก่ท่าในไตมาเว้ยบ้งไก่นี่ท่าเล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 ยบ้งไก่นี่
ဝမ်းဟုတ်ပါနော်ကျွန်တော်တို့ဟုတ်တယ်တဲ့သူတို့အမှတ်တိုင်ပေါ့စားတယ်တဲ့အဲ့လိုလည်းမဟုတ်ပါဘူးဗျဒီကြေးအနေထားတွေเนี่ยကျွန်တော်တို့ပေါ့စားရမယ်ကြေးတွေမဟုတ်ဘူးဗျာနော်သူတို့ကိုယုံရင်အမှတ်အုပ်ကမဟုတ်ခဲ့ပါနော်ကျန်ကြောင်းတို့ကကြာပြီလေခေါ်ထားတာသူတို့အမှတ်ရောက်ကိုမင်းသားကြီးတို့ ਨੇ ဆော့ဖို့ခေါ်ထားတာကိုလုံကအပိုးရောက်နေလို့လေကြည့်အောင်ပွဲတယ်စီစဉ်ပေးထားမတက်ဘူးလားဟုတ်ကဲ့ပါဗျာเนาะထိုင်းမြန်မာဆိုရင်တဲ့ရင်ခုန်ဖို့ရန်ကောင်းပါပဲဟုတ်တယ်ဗျာเนาะဒီပွဲတွေကထိုင်းမြန်မာပွဲတွေဆိုတကယ်ကြည့်ကောင်းမယ်ကိုပကင်းနဲ့တရေတို့ရောက်နေပြီလားရောက်ပါပြီဗျာเนาะကျွန်တော်ချွန်မူရီဘောစီတို့လည်းရောက်နေပါပြီเนาะဘယ်လိုရောက်လာမေးတာတရေဩတရေကဒီမှာလာမကြည့်လေဦးစားကြီးကတော့ဘေးကနေဖောက်နေတယ်ဗျာเนาะဦးစားကတော့ဘေးမှာလူထနေကျန်ချောင်းတို့လည်းရောက်လာပြီเนาะကျွန်တော်နောက်ပါเนาะကျန်ချောင်းတို့လည်းရောက်လာရောက်လာပါပြီမော်လမြိုင်နဲ့လည်းပွဲကောင်းနေကြည့်ရတော့မယ်ဗျာကဲကိုမင်းသားကြီးတလုံးဖွင့်ပေးထားပြီးပြီကန်ခွဲတယ်ကောင်းပါတယ်အသက်ကြီးပေမဲ့မပြည့်စည်သေးဘူးသူနဲ့ကိုမင်းသားကြီးကန်ခြင်းတွေကလည်းအခုချိန်ကြီးအငွေအသက်တွေရှိနေသေးပါပဲဗျာနော်ဘုရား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 ကောင်းကောင်းမိသွားပြီ။မာနေထားပြီ။ကိုမင်းသားကြီးခေါင်းထဲပဲထောက်တိုက်သွားပြီ။အော်အော်မိသားသေးတယ်။အဲဒီကတော့သက်ချင်းဟာပိုက်တိုးသွားခဲ့တာဖြစ်တဲ့အတွက်နော်ကျွန်တော်တို့ဟိုပွိုင်းဆိုတဲ့မှာကတော့ကိုမင်းသားကြီးတို့ကောင်းကောင်းတို့ကရရှိသွားခဲ့ပြီဗျာနော်ကျွန်တော်တို့တရေတို့လာကြအဲ့မှာကျွန်တော်ဒီမှာချွန်ပူလီဘောစီရောက်နေနော်အင်းကြီးဝါနဲ့ဒါဝါတော်ကွင်းပိုင်ရှင်ပါနော် 1.5k မင်္ဂလာပါဟုတ်ကဲ့ပါမင်းချစ်အောင်ရေးမင်္ဂလာပါနော် 1.5k 1.6k မင်္ဂလာပါကိုမင်းသားကြီးကမင်းသားကြီးပါပဲဟုတ်ပါတယ်ဗျာနော်တစ်ချက်တည်းနှစ်ချက်တည်းအသက်ကြီးလဲမပြတ်စည်းဆိုတဲ့ကိုမင်းသားကြီးပါနော်ကဲ point ဝါမှာကျောင်းပြီးတော့တာပေါ့ကွာဘယ်လိုလဲကျွန်တော်ဒီခိုက်တာတော့ဖုန်းတန်းတွေကျွန်တော်ကလာပါမောင်းနေတော့ 1.1 ကဲနိုင်တဲ့ခါလေးပတ်စံလေးပါလေပြီးပါဘူးဖုန်းထဲမှာထုထည့်တော့ဘူးဆဲပါဆဲဆဲဘူးအေးပိုက်တို့သွားခဲ့ပြီကဲကြည့်ဗျာပရိသတ်တွေအားပေးမှုတွေလည်းရက်ဆက်တယ်နော်ကျွန်တော်တို့ညာကြီးဗျာဒီမှာကွင်းပြစ်ကွင်းရှံပဲနော်ကျွန်တော်တို့ဒီနေ့ကတင်းငွေတွေနေဖြစ်တဲ့တော့အကဲတုဒ္ဒစာပေကိုကြည့်ရမယ်ဗျာကိုမင်းသားကြီးခုထားနေတလုံးကောင်းကောင်းမနေလိုက်ပြီကံခွဲပြန်ပြီကောင်းပါနဲ့အခုမပါတဲ့အုံကိုကိုကြိုက်တာဟုတ်ကဲ့ပါနော်ဟုတ်ပါပါပဲကိုရံကမန်ယူ FC ဟုတ်ကဲ့ပါဗျာနော်ကဲမှန်ကတော့ point 1ပါဗျာနော်ရင်ခုံစရာတင်ပေါ်လာအချိန်ကိုရောက်နေပါပြီကဲကိုမင်းသားကြီးစပစ်ပါကိုရာဘီအောင်တလုံးထုတ်ပေးထားတဲ့ကရင်လေးအောင်ကိုခွဲတင်ပေးလိုက်ပြီးကောင်းလိုက်တဲ့ကစားခွက်ဗျာနော်ကျွန်တော်တို့ဝိုင်ကာထလေးနေနဲ့ကျွန်တော်တို့ဒါသူတကိုတက်ဖို့ချောင်းမြောင်းနေတဲ့ချိန်မှာပဲကရင်လေးကပပနဲ့နဲ့ဒါကိုအောင်ဘက်ကိုတင်ပေးခဲ့တာဖြစ်ပါတယ်လိုင်းကားတဲ့တောင်းနေတယ်ဟာတဲ့ဟုတ်လားဗျာနော်ထွက်ပြီးပြန်ကြည့်ပေးလိုက်ပါနော်ကဲကောင်းကောင်းဘေးနဲ့ဖတ်ညာနဲ့တင်နေကိုမင်းသားကြီးပိုက်တိုးသွားတာဖြစ်တဲ့အတွက်တွဲပွိုင်းမှာဘာမဆိုဖြစ်သွားနိုင်နေဗျာเนาะကျွန်တော်တို့အမှတ်တရ2ပွိုင်းမှာရေးလိုက်ရေးတော့နော်အင်းအနေများလိုက်တာ
ကျောင်းတိုက်ပြီးမင်းသားကြီးပါဟုတ်ကဲ့ပါနော်ငါ့ဘေးနေမင်းသားကြီးကောင်းကောင်းနှင်းနဲ့ကကြီးကြံကြောင်းမဖြစ်တော့ဘူးလားဖြစ်တော့ကဲသူတဆပြီကတော့ကိုမင်းသားကြီးဘယ်လိုက်မှာတက်ပေါက်သွားတာဖြစ်တယ်တို့ဟုတ်ပွိုင်းပါနော်ကျွန်တော်ဟုတ်ပွိုင်းပါကိုကြီးကိုကြီးဟုတ်ပွိုင်းဟုတ်ပွိုင်းကဲအမကဟုတ်ပွိုင်းပါနော်ဟုတ်ပွိုင်းပါ ဒီကတော့မျိုးလို့စားတယ်နော်ကဲကျူးစင်းတော့ကျွန်တော်ပြောလို့ပဲကြီးနေလဲထက်ညှိအောင်မယ်ဗျာနော်ကိုဘိုးတို့ရေမလာဘူးလားကိုရိုးတော့လာမယ်ပြောတယ်ဗျာကိုဘိုးတို့ကဲကိုမင်းသားကြီးတလုံးထုတ်ပေးတာပြီကောင်းကောင်းမားနေလိုက်ပြီဟာကိုမင်းသားရေးမိကန်တာဗျာအဲ့လုံးကတော့နော်ကျွန်တော်တို့ဘယ်လိုပဲဘယ်လာရင်အကောင်းဆုံးဟာတယ် ဟုတ်ကဲ့ပါလို့ဘယ်တော့မှစောက်ကမူးပဲမိုးမရောက်ဘူးလားကိုပကင်းနဲ့မိုက်ခဲရေးမိုးမရောက်ပါဘူးညီလေးရေးမင်းသားကြီးတဲ့ဟုတ်ကဲ့မင်းသားကြီးပါပဲနော်ကိုမင်းသားကြီးတို့ကပို့ပြည့်သွားတာဗောတဲ့အထင်းရောအကန့်ရောဘလော့ရောတဲ့ဟုတ်ပါတယ်ညီလေးနော်ကိုပကင်းတော့တော်တော်ကောင်းနေတယ်ဟုတ်ကဲ့ပါဗျာကျွန်တော်ကနေပါကရင်လေးနေမှာကကြီးနေဆိုဟုတ်ကဲ့ပါကဲပိုက်တိုးသွားပြန်ပြီဟုတ်ပွိုင်း
ရှင်းထားပါတယ်ကပ်ပလူးနေရတယ်ဟုတ်ပါတယ်ဗျာဒီပွဲကပ်ပလူးနေရှင်းထားပါတယ်နော်ဆဲမဆက်ပြီးထုတ်ကနေတော့ဟာလေတကယ်ဆဲမကျွန်တော်ယူလာတာလို့ဆဲမလေဘာလို့ဆွဲရမှာကျွန်တော်ယူလာတာဘယ်ပဲဆွဲတာလဲဟုတ်ပါကဒီတူကဒီပွဲဆွဲတာလားတော့ပြန်ထပ်ဆွဲမယ်လို့ဘောဒီမှာတော့ဆွဲမယ်ဆိုတာပဲနော်ကျွန်တော်တို့ကြားတဲ့အတိုင်းဆွဲဆွဲမဆွဲနဲ့နော်အတန်ရရှိရနော်ဘာလို့အတားကြီးပွိုင်းနိုင်မကိမ်းပါဘူးတဲ့မှန်ပါတယ်နော်ဒီစကားကတော့ကျွန်တော်ပွိုင်းနိုင်ကြတာမဟုတ်ဘူးဒီမှတ်မှန်ပါတယ်နော်ကျွန်တော်ပွိုင်းနိုင်မကိမ်းပါဘူးဗျာနော်ဟုတ်ပွိုင်းပါကဲရင်ခုံစရာတင်မိုးလာဆိုတာဒါကိုပြောတာဗျာနော်ကိုမင်းသားကြီးချပေးလိုက်ပြီကောင်းကောင်းမနေထားနဲ့ကိုမင်းသားကြီးကောင်းပါတယ်ကဲဒိုင်ကတော့ no order ဖြစ်တဲ့တွက်ကဲပရိသတ်တွေကတော့ไม่ได้เก้ปริศาจนี่ใหญ่ๆเลยโกบอยโกซ้วยทุบกันนี่พี่โกชัยอ่ะแกปริศาจเนี่ยโกบอยก็เปลี่ยนซ้วยทุบไปจ้ะบาลูกเนาะนี่มาโกบอยโกบอยไดนโกซ้วยอ่ะนี่บาเลยเนาะโกบอยกินมวยกินยังก้าวเลยซูเด้หอบแกมากะจีอ่ออ๋อตุฎามีตัวบีก้าวมาเลยตุฎาจูซินสุตองไม่อยากอูเฮาเด้สุตองมาอยากมาเฮาเด้ป่ะจูซินเนาะสุตองมาไปย่าတော့มั้ยเนาะจูซินตะเกโอជីก่อมีป่ะอีเซนบุเบโฮเนี่ยต่อซ้นนี่บีกูตัดบอดี้มาเอ๊ะช็อตซ้วยป่ะโอ้เนี่ยอยากอูบอดี้มาแล้วหมัดดูซ้วยมาป่ะထောင်ချင်းမာသွားရာကနေတစင်းလက်အိုးဆိုတဲ့ဆက်ပြောရမယ့်အမှတ်ကိုရောက်သွားပြီကဲဘေးကြီးတွေဘလို့ရှိလဲကိုရံကုန်တို့ဘေးကြီးတွေခေါ်ကုန်ပြီဗျာကဲဂျူးစင်းသွားခဲ့ပြီနော်ကျွန်တော်တို့ကဲစုလိုက်တယ်ဗျာနော်ဟေးကနော်ดูดาดูดาบุรุษียาบุรุษียาโกโกน้องมาล่ะกูโยจูซินว่ะอีอ่ะมาฮัลโหลกูเยပြောပါสุไกนาสุไกนาเบยบักก็เลยกูอีสุไกนากูยังงงว่าสงไม่อยากได้กูอีจูซินตัวอีตัวတော့กูยังงงว่าสุดองสุไกนาอ๋อโฮบีกูอีโฮบีโฮบีเนาะโอเคป่ะโอเคเปียโอเคครับโอเคครับเก้บอดี้มาတော့ तू ပြောတဲ့ टाइम ပဲဒီမှာเนาะยูซินทวบีเนาะเนาะเบจี้สุไคนะเบจี้တွေใต้တော့สุไลတော့เบจี้ใต้တော့สุไลတော့တယ်บอดี้มาဒီမှာကိုပြိတ်သက်တွေလဲကြားတဲ့ टाइम ပဲเนาะဘာဒီမှာဆက်ပါလဲဘယ်ပါလဲဘယ်ပါလဲအေးညီဘယ်ကอยู่ကိုလဲဘယ်ဘက်ကလဲဟမ်လောဘေကြီးမမပေဘူးကြီးလေဘယ်ပဲရှိသေးတယ်
哦，三十八人，奥哥，跑你妈三十八人，奥哥你没嘞？我呀，我呀，别嘞，别嘞嘞，你不能，你嘞，不能你嘞。啊，得离了。离机了，离机都用没了。离机没，离得都没用到两个你，离机都用没了。离得都在过边没 ？OK OK， 没你没压着呢。你没嘛？我也在过阳光。所以看一个没变呢。哎，你那边？哎，我打了那几天的老干，他把我的给我没弄完了。要用多少？把我的要把我弄。用不下去。哈哈哈哈哈！那个没丢完了，丢完了，老干的。好过瘾哈！哎嘿，没压的又过瘾。这生意好哪块呢？哎，你那这生意得比较平。这生意呢，你那不没哪一个？给你弄回来。喂喂喂！哎妈，都打不过你，这生意比较。都打不过。给完了吧？喏，就弄了。老爷，没有八天的，还在几米啊？老哥也没得有别。给完。给老马。完了吧？就是嘛吧。来，刚刚马里那边国民党赶快来摆桌子咪。都了吧？喏，就是。这三十八的别都了，喏，就是。有嘞。都打都弄弄嘞。胡子白养的嘞，胡子白嘛，你养的吧嘞，喏，再说吧。嘿嘿嘿嘿。对了，买这有嘛多？对了，买这有嘛多？对了，小米哥没拿一朵嘞 ，OK， 几号嘛，爸爸喏？你厉 ，OK， 爸爸。你那一啥子别搞的，好的别喏。哎，围断了，现在这个 one two 吧，掉了没压的不别，小那个喏，甭管他的路呗喏。上俺们做嘞嘛，我要嘛，欧个呢，台个呢，不用断没，你呀，他嘛，细的别喏。好的嘛，安尼的好的，好的嘛，水没做啦，没变喏，都打球，干得喽呢。给 no no 吧 ，no no 吧 ，no do one 吧 ，no 叫喽，阿妈 do one 吧，那不会起的了，那不会让莫拉米奈撇没变喏，莫拉米奈撇不没吧嘞。好的嘛，奈嘛的 ，OK 吧变喏。往来的球啊，都打。都打个咯，这有地啊呢，喏，有呀呢，这路北边沙皮地乌咯，喏，这个高嘛呢，高高咯，高高呢，都快比的比的，好巴边喏，明那几家的比的，肯定个好点，围多边比王好吧，王好吧，给咱我考察一遍喏。江西啊，没个啦吧？飞机路的嘛，主要的吧啦 ，OK 吧？喏，慢来，大蚂蚁，刚刚也，好点比较，刚刚你嘛比你嘞，阿比你嘞，慢别，慢慢这边，刚刚嘟嘟的 ，OK 边喏，嘟哒嘟哒的 ，OK 吧？不气喏，我们要讲讲那边 ，OK 吧？妈咪 ，Amy 生的 ，OK 吧？喏。给我好吧，阿婆没看见，没看到吧？喏，给伊立盘他的，过来那边，哦哦，喏，好我嘛，我给刚刚把这里来的，打盘他把钱的也拿的，没带个的，没带个，没带个胡子哦，你知道吧？喏，马的来比，国民来干，国比搞马的。不要我来嘛，比的 ，OK 吧？都在那里挂 ，OK 吧？别啊，喏。
စနစ်55ဒုတနိုင်နေဟုတ်ကဲ့ပါဗျဒုတစာပေတော်တော်ကောင်းနေဗျာဟုတ်တယ်ဗျဒုတစာပေတော်တော်ကောင်းတာပါကောင်းပါလေဟုတ်ဝမ်းပါအော်တော့ရုပ်ရင်းနိုင်ကိုနိုင်ရမယ်ကောင်းကောင်းတို့ဘက်တယောက်ကစာပင်မနိုင်လို့ဖေးကတ်နေရလားတဲ့အဲ့လိုလည်းမဟုတ်ပါဘူးနော်ကျွန်တော်တို့နှစ်ယောက်ကြားတွေပါတယ်ပြီးရမှာစိုးလို့ပါဗျာဘယ်လိုမျိုးဝမ်းသွားမလားဘောဒီမားကဘေးနားနေအပီးနေနေအပီးပါအပီးနေအပီးပါလားဟုတ်ကဲ့ပါလားကောင်းကောင်းမနေနာပြီးကိုမင်းသားကြီးကန်ခွဲတယ်ကောင်းပါနဲ့ဝမ်းဟုတ်ပါ1.9k မင်္ဂလာပါတဲ့ဟုတ်ကဲ့ပါ 1.9k မင်္ဂလာပါနော်ဒုဒဒုဒပါပဲတဲ့ဘောဒီမာကတော့ဒီနာကနေဒီနေခေါဟုတ်တယ်ဗျာနော်ဘောဒီမာကနေဟုတ်တယ်ပါဟုတ်တယ်ပါဆက်ပြီးနေစီတော့တယ်ဘုမင်းသားထိုးရပြီဒုဒကောင်းလို့နေဗျာကွေးလင်ကနေဒုဒနင်းသွားတဲ့ဘွားတကယ်ကိုအင်မတန်မှပြင်းထန်လို့နေဗျာနော်ကျွန်တော်တို့တူတကင်းนี่ကောင်းကောင်းနဲ့ဝန်းနာနေဟုတ်ကဲ့ဖြစ်လာမှာပါတော့ကွเนาะကျွန်တော်တို့တူတနေရာပြောင်းထိုးကြည့်ပါလားဟုတ်ကဲ့ပါဆိုင်ကွန်ဆက်ပိုင်ရေเนาะအကောင်းဆုံးတော့ရှာနေကြပါလေဗျအလုံးပေါက်ပြီကဲဝေးသွားခဲ့တယ်ဗျเนาะဝမ်ဟုတ်ပါเนาะဝမ်ဟုတ်ပါဗျာเนาะကျွန်တော်တို့ကိုရံကိုမိမောက်ပြောပေးပါအားပေးနေတယ်လို့ဟုတ်ကဲ့ပါအောင်လေးပြောပေးလိုက်ပါပြီနော်ဘုံမိုင်းနိုင်ကြီးမင်္ဂလာပါဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းတိုင်းသူပဲကျေးဇူးတင်ပါတယ်ဒုတအကြိုက်ဆွဲနေတာလေဟုတ်တယ်ဗျာနော်ဒုတကတော့ပြောတော့ဂျူးစင်းတဲ့ချိန်မှာပဲကြေးတောင်စုခိုင်းလိုက်သေးတယ်နော်ရှေ့ကိုပုတ်ထားပြီဗျာနော်အောင်အောင်တလုံးထုတ်ထားပေးပြီဟောင်းလိုက်တာဗျာခရင်လေးရဲ့လက်ကွက်တွေနော်တကယ်ကိုပြောင်မြောက်တယ်ဗျာကိုပကင်ခတ်တာပဲကြည့်ကျင်တယ်တဲ့မလုပ်ပါနဲ့ကိုခွေးကြီးတို့ဟေးရှုံမဲမဲနေတာလားတဲ့တောင်ကင်းရင်မင်္ဂလာမဟုတ်တဲ့ဟူးသားရှုံမဲမဲနေတာနော်ကောင်းကောင်းဖမ်းထားတာကောင်းလိုက်တာဗျာကောင်းလိုက်တာကိုမင်းသားကြီးခုမှဒေါ်ဘောဒီတန်ထွက်နိုင်တာတဲ့ဆောကအတန်တိတ်နေရတာလေဟုတ်ပါတယ်ဗျာနော်ကိုရံကုန်တူတာပြီးတော့ဟုတ်ကဲ့ပါမင်းသားကြီးရှိအဲ့လိုရင်ခုန်မှုမကောင်းတော့ဟိုထားပြီမာတင်ထားပြီကေအောသာသာရာလေးပဲရှိကိုဖြုတ်ချိတ်ထားခဲ့တယ်ဟုတ်ဝမ်းမဘောဒီမာကတော့ပြောနေပြီနော်ဒီပွဲရင်ခုန်မှုကတော့နော်ပထမအူဆုံးရည်သားနဲ့ပထမဆုံးညမှာချိန်တွေ့ရသလောက်တော့မှအဲ့လောက်မကောက်ရင်နေခုန်နေရတယ်တယ်နော်ကျွန်တော်တို့ကိုပကင်အားပေးနေပါတယ်တဲ့ကျေးဇူးပါ YouTube ကမလွင့်ဘူးလားတဲ့ YouTube ကမလွင့်ရပါဘူးဗျာနော်ဒီမှာထွက်နေရှုံးเนาะတမန်เนาะကဲကောင်းကောင်းမာတင်တာပြီကောင်းမာတယ်ကိုမင်းသားကြီးအခုမနှက်ဖန်တဲပွဲရှိလာတယ်မရှိပါဘူးပြမနှက်ဖန်တော့เนาะဘောစီမရအားပေးနေပါတယ်အားပေးထားတယ်ဟုတ်ကဲ့ပါဗျကိုချစ်ရေเนาะအားပေးနေပါတယ်တူတာတို့အဲ့လိုဆော့ပါတယ်ဟုတ်ကဲ့ပါဗျအောင်အောင်တူတာကောင်းတယ်တဲ့ဟုတ်တယ်အဲ့တော့အောင်အောင်နိုင်ပါစေတဲ့ဟုတ်ကဲ့ပါကိုချစ်ရေเนาะချစ်နေတဲ့သူအတူတူပဲဟုတ်ကဲ့ပါเนาะချုပ်ပတ်ထားနေပြန်တော့အောင်အောင်တလုံးထုတ်ပေးထားပြီကောင်းပါတယ်သူဒရောမလုပ်ပါဘူးเนาะအိမ်မှာပဲနေပါတယ်เนาะအခြေအနေဘယ်လိုရှိလဲအခြေအနေဘယ်လိုရှိလဲခိုင်းနေတဲ့ခတ်တုံးကတော့တက်တက်ချွတ်ချွတ်ပဲလေတဲ့ဟုတ်ကဲ့ပါဗျာနော်တလင်းကဘရော့တမျိုးပဲဟုတ်ကဲ့ပါဗျာကိုကြီးအားနဲ့အားပေးနေပါတယ်ကျေးဇူးပါအောင်အောင်စားပင့်ကြောင်ထိုးကြည့်တိုင်းပါလားတဲ့ဟုတ်ကဲ့ပါဗျာနော်အကိုကက်ကြီးတို့ကပါထွက်တယ်နဲနောက်ပွဲကြည့်ပြီးဟုတ်ကဲ့ပါဗျာ30ကျောက်ရှိတယ်ဟမ်အောင်အောင်နဲ့ကရင်လေးကဲ30ကျောက်ရှိရဲ့ကိုမင်းသားကြီးကချင်းကြားချင်းထိုးပါဟုတ်ကဲ့ပါဗျာနော်မားလေမားလေဒုတရေယူတော့မယ်တဲ့ဟာကောင်ဟုတ်ကဲ့ပါဗျာကိုရံကုန်နဲ့ဒုတိယရည်သားလားလို့ဟုတ်ကဲ့ပါကုရကာရေးဟုတ်ဝမ်းမှာအဟုတ်လွမ်းနေပြီဟုတ်ကဲ့ဗျာနော်အောင်အောင်ကဆွဲစုံဖိုက်တာပါတဲ့ဟုတ်တယ်ဗျာနော်ကောင်းကောင်းမတင်ပေးတာပြီးကိုမင်းသားကြီးကန်ခွဲပြီးကုတာရဲ့ဘလောင်းနဲ့သွားညှိတာဖြစ်တဲ့အတွက် point 1ပါကဲ point 1ပါเนาะကျွန်တော်တို့
ကကြီးဆက်ပွဲမရှိပါဘူးเนาะတရုတ်ပြည်ရဲ့ကျန်ကန်းနေအားပေးနေပါတရုတ်ပြည်ရင်ကျန်းနေအားပေးနေပါတဲ့နှစ်ဖက်စလုံးဟုတ်ကဲ့ကျေးဇူးပါဗျာကောင်းကောင်းမာတင်ဒါဗီကဲဆုံးသက်သွားခဲ့ပြီဗျာเนาะကျွန်တော်တို့ဒူတာတို့နိုင်သွားခဲ့တယ်ဗျာเนาะကျွန်တော်တို့ကဲဘောဒီမာရမစိတ်မကောင်းဘူးအော်ဒီမှာဘာဖြစ်လဲ အဲ့ဒါကိုကျွန်တော်ဘေးကနေလိုင်းလွင်နေအမဒေါ်စီမှာပါတာ ကိုစံကိုရံကိုကြီးကားလို့ရပြီတော့ဟုတ်ကဲ့ပါနော်စောစောဦးစောစောဦးကအဲ့ဒီဖြစ်ကြည့်ရတာပေါ့ဗျာဟုတ်ကဲ့ဆောက်ရင်ချော်ကဲဟုတ်ကဲ့ပါโอเคยาตีนบ้วยล่ะโอเคตีนบ้วยเลยเปียตีนบ้วยเลยเนาะจอเราฮะเนาะตีนก็นะตะตองเนาะโอเคโอเคแกตีนบ้วยป่ะเนาะจอเรา